ကိုဒီဗစ်လိုင်းမင်္ဂလာပါမင်္ဂလာပါမင်္ဂလာပါအမားတို့လေးဟိုဒီကိုဒီဗစ်လိုင်းနဲ့တွေ့တော့ပေါ့เนาะဟိုပြည်သူစစ်သားဇနီးများဆက်ဆတင်တော့ကအဲ့ဒီဓမ္မနဲ့အတ္တမဆဲတခြင်းလေးပေါ့ကိုဒီဗစ်လိုင်းလို့နောက်အဆိုတော်အမျိုးသမီးအဆိုတော်ရင်းနဲ့စုံထားတဲ့တခြင်းလေးပေါ့เนาะအဲ့ဒါဟာအရန်ခွာရရဲအဲ့ဆိုတော့သူ့အတိတ်ပဲလေးရဟိုဓမ္မနဲ့အတ္တမရှင်လာတဲ့အခါမှာအဆုံးသတ်တစ်ခုပဲရှိရပေါ့အဲ့ဒါလေးဟိုပြီးတော့ကြားဆိုတာမရှိဘူးဆိုတဲ့တခြင်းပေါ့เนาะအဲ့ဒါဟိုအမားစိတ်ထဲမှာဟိုဘယ်လိုပြောရအရန်ခွာရလို့အဲ့ဒါဟိုတင်းဆောင်းနေနဲ့တုံးဖြစ်ခဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆိုရလာလေးလည်းရမ်းကြိုက်တယ်ပေါ့เนาะဆိုအခုလို့တွေ့ဆုံတဲ့အချိန်မှာလေဟိုဘယ်လိုပြောရမလဲအမှတ်တရပေါ့เนาะ2021လို့ဖြစ်ခဲ့တဲ့အချိန်မှာတော့ဒီလူကြတော့အကြီးပဲအမှန်တရားအတွက်ဆိုရအကြီးပဲဒါပေမဲ့အချိန်ကြာလာတဲ့ခါကြတော့လေဟိုလာတဲ့ခါကြတော့ဘယ်လိုပြောရမလဲကြံနေတဲ့လူကအများကြီးပဲဆက်သွားတဲ့လူကနည်းနည်းလေးပေါ့နော်အဲ့အချိန်မှာဒီတခြင်းလေးရလေဟိုဂျားဆိုတာမရှိဘူးဆိုရယ်ပေါ့နော်အဲ့တခြင်းလေးကိုရဲတော့ကြမတို့စိုးပြပြပါလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လို့ပြောမှာပေါ့ကျွန်တော်လည်းလူလို့ဆိုရင်ငင်းလို့လည်းမရဘူးလေဆိုကင်မရာရှိမှထိုင်ပြီးမောင်းလေးစုနော်စုနော်လို့ပြောသလိုရှိဘာပြောဒီခြင်းလေးကဟုတ်ဒီဒီတွေရောခုနဒီခြင်းထဲမှာပါတဲ့ဒီအစိုးရတွေရောရှိခဲ့မယ်ဆိုရင်အားလုံးနဲ့ဖြစ်နိုင်တော့တူဒီမှာဂီတာလေးနဲ့ဆိုချင်တာပေါ့နော်ဆိုတော့ကျွန်တော်ဒီကနေပြီးတော့မမတို့တောင်းဆိုတဲ့အတွက်ကျွန်တော်ဂျန်နဲ့ဆိုတော်တွေဒီဆရာတွေ organizer တွေအားလုံးကိုစားကျွန်တော်ဒီကနေပြီးတော့ဒီအမှန်တရားဖက်မှာတရားတဲ့ဖက်မှာရှိနေတဲ့သူတွေအတွက်ကိုကျွန်တော်ဆိုပေးချင်ပါတယ်လို့ဟုတ်ကဲ့ဟုတ်ကျေးဇူးပါတချင်တော့သိမရတော့ဘူးလို့ဟားပါတော့ရင်လည်းခွင့်လို့ပါဟုတ်ကဲ့ပါရှင်ပြိုင်တဲ့ပွဲမှာသုံးသက်တခုရှိမယ်လုံးသားတွေနဲ့တခြားဆုံးဖြတ်ပါတခုတော့ရွေးရမယ်အမောင်းနဲ့တလင်းတိုင်းပွဲမှာကြားဆိုရမရှိဘူးဒီရှားတဲ့ဖက်ကနေစင်းနေပါမယ်Do you swear I'd rebel on Jesus? No, so no, a lead on a day as a neighbor. You're today, but not yet. Wait over, they chatted.ရဲကောင်ပါတယ်ဟုတ်ကဲ့ပါမောင်လေးနောက်တစ်ပုတ်တော့တောင်းဆိုဦးမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ဟိုတွေ့တုံးလေးပေါ့ညီလေးတချင်းကိုလည်းအမအရင်ကြိုက်တယ်အိုက်ဒီယာစာသားလေးတွေဆိုလဲလေဟိုဒါပေါ့နော်လူလောကကြီးမှာဖြစ်ပျက်နေတဲ့အနေထားလေးပုံစံလေးပေါ့နော်အဲညီလေးချင်းတော့တော်တော်လေးကြိုက်လို့အဲလေးတော့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲဆိုရင်လည်းဟိုနိုင်စလောက်လေးပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ညီလေးI'm sorry, I let go.
sweet rhubarb. ก็มาเลยคือเล็กมาเลยอ่ะกูรู้ที่นี่สูบยาไปเลยจริงๆจะมาเลยโอเคโอเคมาแล้วเชียร์อะไรกูอีเมลส่งยามาว่าเชียร์เอาไปกี่จ้าจะมีตาสูบเอาไปกี่จ้าเนาะอ่ะกูรู้ติดต่อช้าๆด้วยส่งมีเยอะน่าชอบมีอะไรไม่รู้ว่าเมื่อกูจะรอกาลาบ่เนาะโอ้เป็นแม่นี่แหละเป็นแม่มือเราจีบเยอะอ่ะสูบยาเรื่อยๆมาตามมาเลยโอเค Have a blessed night.